အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Simply Way Digital Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြမှာကျွန်တော်ရှေ့မှာတင်ခဲ့တဲ့ဗီဒီယိုမှာကျွန်တော်ပြသခဲ့တဲ့အတိုင်းဒီ graphic design တွေကြောင်ညာ design တွေအတွက်ပေါ့နော်လိုအပ်တဲ့တပ်ပုံတွေ pattern တွေ character တွေကိုကျွန်တော်တို့ဒီ free download လုပ်လို့ရမယ့် website ရှင်းပြကိုကျွန်တော်ဒီဗီဒီယိုလေးမှာဖော်ပြပေးခြင်းနဲ့ဒီဗီဒီယိုလေးရဲ့နောက်ဆုံးမှာလည်းကျွန်တော်ပုံနဲ့တစ်အနေနဲ့တစ်အမိုက်စားတစ်အမျိုးကိုကျွန်တော်ဖော်ပြပေးသွားမှာဖြစ်လို့ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ဖို့အတွက်ကျွန်တော်တိုက်တွန်းလိုက်ပါတယ်ကျွန်တော်ညလုံးပြပြချင်တာကကျွန်တော်ခုလက်ရှိကျွန်တော်ဖော်ပြပေးတဲ့ site ရှင်းမျိုးကကျွန်တော်ကိုယ်တိုင်သုံးကြည့်ပြီးမှဖော်ပြတဲ့အတွက်ဒီ site လေးတွေကိုလိုက်သုံးကြည့်ဖို့အတွက်ကျွန်တော်တိုက်တွန်းချင်ပါတယ်ကျွန်တော်ဒီနေ့ပြောသွားတဲ့ site တွေအကုန်လုံးကလည်းကျွန်တော်ဒီ designer တွေကိုယ်တိုင်သုံးထားတယ်သုံးပြီးတော့လည်းသူတို့ရဲ့ graphic design တွေကိုသူတို့ဖန်တီးကြရတယ်ပေါ့နော်အဲ့တော့သူတို့ရေရှိရလဲကျွန်တော်မီးများပြီးတော့မှကျွန်တော်ကောင်းလို့ရရတယ်မှာအကောင်းဆုံးဖြစ်တဲ့ဒီ site ရှင်းမျိုးကိုကျွန်တော်ဖော်ပြပေးရပါကဲကျွန်တော်ရဲ့ဗီဒီယိုလေးကိုစလိုက်ရအောင်နံပါတ်1ကတော့အခုကျွန်တော်ဒီမှာဖော်ပြထားတဲ့ free bit ပေါ့နော် free bit ကတော့ကျွန်တော်တို့ဒီ free account လည်းရနိုင်တယ်လို့ကျွန်တော်တို့ premium account လည်းရနိုင်တယ်ကျွန်တော်တို့ဒီရှင်းမျိုးလုံးပါဗျာကျွန်တော်တို့ Gmail account ရှိရုံနဲ့အကုန်လုံးကျွန်တော်တို့ account ဖွင့်လို့ရတယ်အဲ့တော့ကျွန်တော် Gmail account လေးတော့လိုပါပေါ့နော်အကျိုးပါတွေကတော့ Facebook account နဲ့လည်းလုပ်လို့ရတာရှိတယ်ပေါ့နံပါတ်1 free bit ပေါ့နော် free bit ကလည်းသူက premium account ရှိတယ် Yahoo account ရှိတယ်ကျွန်တော်တို့သူက seasonal အလိုက်လဲပုံလေးတွေပြောင်းပြီးတင်ပေးတယ်ဗျအဲ့တော့ဒီမှာတော့ကျွန်တော်တို့အကုန်အစုံရှိတယ်better ပုံလေးရှိတယ်ရိုးရိုးပုံပို့တိုတွေလည်းရှိတယ်ပေါ့နော်ကျွန်တော်တို့ online shopping ပဲဖြစ်ဖြစ်small business တွေပဲဖြစ်ဖြစ်ကျွန်တော်တို့advertising တက်ပုံတွေကိုကျွန်တော်တို့ available လုပ်လို့ရပါတယ်ပေါ့နော်ဒါကတော့ free ပဲပါ PSD file တွေပါတယ်ကတော့ကျွန်တော်တို့ premium account မှာဆိုရင်တော့ download လုပ်လို့ရမယ်လို့ကျွန်တော်ထင်တယ်အဲ့တော့ဒီလောလောဆယ်ကတော့ကျွန်တော်တို့free သုံးမှာဖြစ်တဲ့အတွက်ကျွန်တော် premium account မလို့ free မှာတင်ဟိုပုံတွေတော်တော်များဟိုကျွန်တော်တို့ free download လုပ်လို့ရတယ်ဒါနံပါတ်1 free pick နံပါတ်2ကတော့ pixel မှာဆိုရင်ကျွန်တော်တို့တပ်ပုံတွေလည်းရနိုင်တယ်လို့ကျွန်တော်တို့ဒီဗီဒီယိုတွေလည်းရနိုင်တယ်ပေါ့နော်ဗီဒီယိုတွေမှာဆိုရင်ကျွန်တော်ဥပမာဒီကိုကျွန်တော်တို့ဗီဒီယို intro တွေအတွက်ကြားဖြတ်အသုံးလို့ရတဲ့ဗီဒီယိုလေးတွေပေါ့နော်ကျွန်တော်ပုံလုံးအကြောင်းဆိုလဲပုံလုံးကန်နေတဲ့ပုံစံလေးတွေကွန်ပျူတာနဲ့နေနေဆိုလဲကွန်ပျူတာနဲ့နေတဲ့ပုံစံလေးပေါ့နော်ကျွန်တော်တို့ဒီဗီဒီယိုကျွန်တော်ဗီဒီယို graphic ဘိုင်းမှာဆိုရင်ကျွန်တော်တို့ဥပမာ A-roll B-roll ပုံစံမျိုးတွေကျွန်တော်လုပ်လို့ရတယ် A-roll ဆိုတာတော့ခုကျွန်တော်လက်ရှိစကားပြောနေတာကိုရိုက်ထားတဲ့ဗီဒီယိုကိုကျွန်တော် A-roll လို့ခေါ်တယ်B-roll ဆိုတာတော့ကျွန်တော်လက်ရှိပြောနေတဲ့အကြောင်းအရာဥပမာကျွန်တော်ကကွန်ပျူတာကိုနှိပ်နေတဲ့အကြောင်းကိုကျွန်တော်ပြောနေရဆိုရင်ကျွန်တော်ရဲ့ဗီဒီယိုမှာကွန်ပျူတာနှိပ်နေတာပေါ်လာတယ်ဆိုရင်အဲ့ဒါ B-roll ပါနော်ကျွန်တော်တို့ A-roll ဗီဒီယိုတွေလုပ်မယ်ဆိုရင်ဒီဗီဒီယိုလေးတွေကိုdownload ပြီးကျွန်တော်တို့ download လုပ်ပြီးသုံးလို့ရတယ်ပေါ့နော်ဒါကတော့နံပါတ်1 pixel နံပါတ်3ကတော့ pixel pixel မှာလည်းကျွန်တော်တို့ဒီ category မှာ category လိုက်ကျွန်တော်တို့လိုအပ်တဲ့ပုံတွေအကုန်လုံးသုံးလို့ရတယ် animals background touch beauty fashion အကုန်လုံးကျွန်တော်တို့ small business တွေတော်တော်လေးအဆင်ပြေတဲ့ site တွေဗျာကျွန်တော်တို့ဓာတ်ပုံတွေအကုန်လုံး free download လုပ်ရတယ်ဒါကတော့နံပါတ်3 pixelနံပါတ်4ကတော့ pixel jumbo အင်ဂျာပုံမှာလည်းကျွန်တော်တို့ဒီလိုပဲကျွန်တော်တို့ premium account ရှိမယ် Euro account ရှိမယ်ဒါပေမဲ့ Euro account နဲ့ကျွန်တော်တို့ဓာတ်ပုံတွေအများကြီးရနိုင်တဲ့အတွက်ကျွန်တော်တို့အတွက် premium account ကလည်းရှိမလို့သေးဘူးပေါ့နော်အဲ့ category လိုက်ဓာတ်ပုံတွေကျွန်တော် holiday business fashion food and drink ကျွန်တော်တို့အကုန်လုံးကို free download လုပ်ရတယ်ဒါပေမဲ့သူကတော့ premium account ရှိတယ်ချို့ပုံတွေကတော့ပိတ်ထားတာပေါ့နော်ကျွန်တော်တို့ပတ်စံပြီးပြီးမှ download လုပ်လို့ရမယ့်ဟာတွေပေါ့ဒါမှလည်းလုံးနိကျွန်တော်တို့မလိုအပ်ဘူးကျွန်တော် free ပဲသုံးလို့ရမယ်ဒါကတော့နံပါတ်4 bit jump ပေါ့နော်နံပါတ်5ကတော့PNG3 ကတော့ PNG3 ဆိုတဲ့နာမည်အတိုင်းပဲကျွန်တော်တို့ဓာတ်ပုံတွေတော်တော်များကိုကျွန်တော်တို့ PNG အနေနဲ့ရနိုင်တယ် PNG ဆိုတာတော့ကျွန်တော်တို့ character ကိုပဲ background ပါပဲဖြတ်ထားတဲ့ဟာတွေပေါ့နော် character ပုံလေးတွေပေါ့ဒါဆိုကျွန်တော်တို့ဥမာဒီမီးဆို down လိုက်တယ်ဆိုရင်ကျွန်တော်မီးပုံလေးပဲပါလာမှာပေါ့နော်ကျွန်တော်တို့ဖြန့်ညက်ကလုပ်တဲ့နေရာတွေမှာကျွန်တော်တို့ဒီ advertising တက်ပုံလုပ်တဲ့နေရာမှာလည်း PNG3 ကိုသုံးလို့ရတယ် PNG3 လည်းတော်တော်လေးကောင်းတယ်သူလည်း premium account ရှိတယ်နောက်ဆုံးသူ enterprise account တွေတော့ရှိတယ်ပေါ့နော်ကျွန်တော်ရိုးရိုးလည်းသုံးလို့ရတယ်ပေါ့ free လည်းတောင်းမယ် free download လုပ်ပြီးတော့ပဲသုံးတာပဲပို့စီနေပါတယ်ပတ်စံကိုမခံနိုင်ဘူးလေအဲ့တော့ကျွန်တော်တို့ PNG3 ရလည်းကျွန်တော်တို့ free download လုပ်လို့ရတယ်ဒါကတော့နံပါတ်5 PNG3 နံပါတ်6ကတော့ PNG app ကလည်း PNG3 နဲ့နီးတူပဲကျွန်တော်တို့တူရှိမှလည်း PNG တက်ပုံတွေတော့အများကြီးရနိုင်တယ်ကျွန်တော်တို့ဒီ server မှာကျွန်တော်တို့လိုတဲ့နာမည်ကိုရိုက်ပြီးတော့ကျွန်တော်တို့ရှာလို့ရနိုင်တယ်ဒါကတော့နံပါတ်6 PNG app နံပါတ်9ကတော့open page ပေါ့နော် open page မှာတော့သူက illustration နဲ့ပတ်သက်တဲ့ပုံတွေတော်တော်များကိုရနိုင်တယ်ဟိုမှာကျွန်တော်ဒီမှာ US brush ဆိုရင်ကျွန်တော်တို့စပြီးတုံးရအောင် select တယ်ကျွန်တော်ဒီဘက်ရောက်သွားတယ်ဥပမာကျွန်တော်ဒီ server မှာကျွန်တော်တို့
shopping လို့ရိုက်လိုက်မယ်ဆိုရင်ဒီမှာ shopping မဟုတ်ထွက်လာတယ်ပေါ့နော်ဥပမာဒီကောင်ကိုကျွန်တော်လုပ်ပြမယ်နော်ဒီ shopping open ping မှာဘာကောင်းလဲဆိုတော့ကျွန်တော်တို့ illustration character တွေကိုကျွန်တော်တို့ဥပမာ less ပဲပြောင်းခြင်းလက်ကိုကျွန်တော်တို့ကြိုက်တဲ့ပုံနဲ့ပြောင်းလို့ရတယ်ချက်တော့ဖနက်ခေါင်းအင်ချီဒီသူရဲ့ material တွေကိုကျွန်တော်တို့လိုအပ်တဲ့ကြိုက်တဲ့ပုံစံမျိုးတွေပြောင်းလို့ရတယ်ဥပမာကျွန်တော်ပြမယ်နော်ဒီမှာကျွန်တော်တို့ဒီပုံလေးပဲထားပါတော့ဗျာဒါဆိုရင်ဒီမှာ edit ဆိုရင်ဒီမှာကျွန်တော်တို့ဒီမှာပုံစံမျိုးရေးစံကဒီမှာ standing ဆိုရင်ဒီမှာ standing ဆိုရင်မှာကျွန်တော်တို့ကမတ်တက်ရက်တယ်ဆိုရင်ဒီမှာပေါင်လေးကားပြီးမတ်တက်ရက်တာပေါ့နော်ဟိုမှာကျွန်တော်ဒီကောင်ပြောင်းကြည့်မယ်ပြောင်းသွားပြီဟောပြန်ကားမယ်ဒါလိုလေးပေါ့နော်ကျွန်တော်ဒါဆိုရင်သူကဒီမှာ game mode ခိုင်းထားတယ်ဆိုတော့ကျွန်တော်တို့မှာလက်ဦးကြည့်နေတဲ့ပုံလေးဒါဒီလိုမျိုးဒါဆိုယောဂပို့နေတော့တူပါတယ်ဒါဆိုသူ့ရဲ့မျက်နှာရဲ့ expression ပေါ့နော်ကျွန်တော်တို့ပြုံးနေတာမဲနေတာပေါ့ဒါဒီပေါ့လက်ရှိထားပဲဒါဆိုရင်မပြောင်းပါဘူးဒါဆိုရင်သူရဲ့ hair style ပေါ့ဒီ hair style ဆိုရင်ဒါတော့မြင့်မှန်ကျွန်တော်တို့ဒီလက်ခံဝဲအကုန်လုံးကျွန်တော်တို့ဖြောင်းလို့ရတယ်ပြီးတော့ကျွန်တော်တို့ဒီမှာ download လုပ်နိုင်ရပြီပေါ့နော်သူကတော့လောလောဆယ်သူ့မှာလည်း premium အကောင့်ရှိတဲ့အတွက်ကျွန်တော်တို့ small png အနေနဲ့ပဲကျွန်တော်တို့ download ရမယ် png ဆိုတော့ background ပါမယ်လိုရတဲ့ character ကြီးပဲကျွန်တော်ရမယ်ပေါ့နော်ဒါကတော့နံပါတ်9 open page နံပါတ်10ကတော့နောက်ဆုံးနံပါတ်10ပေါ့နော် 40 feet ကျွန်တော်တို့အစားအသောက်ပုံတွေကတော့ကျွန်တော်တို့ website တွေကတော့အများကြီးပဲဗျကျွန်တော်လက်ရှိသုံးပြီးတော့ကျွန်တော်ကြိုက်နေတဲ့ site လေးကိုဖော်ပြပေးတာပေါ့နော်ကျွန်တော်တို့ဟိုထဲမှာရှာရင်တော့ site တွေတော့အများကြီးပဲဒါတော့ 40 feet သူ့ချီမှာတော့အစားအသောက်နဲ့ပတ်သက်တဲ့ပုံတွေတော့အများကြီးရတယ်ဗျဒါကတော့နံပါတ်10 40 feet ကျွန်တော်ဘောနဲ့တစ်အနေနဲ့နောက်ဆုံးအနေနဲ့ကျွန်တော်ဘောနဲ့တစ်နှစ်ခုကိုဖော်ပြမယ်လို့ပြောတာပဲဒါလဲဆိုတော့ကျွန်တော်တို့ YouTube ဥပမာကျွန်တော် copy ရလေးပိတ်လာအောင်ဗျဥပမာကျွန်တော်တို့ YouTube ဗီဒီယိုပေါ့နော် YouTube ဗီဒီယိုလေးတောင်းမယ်ဆိုရင်ကျွန်တော်တို့ဒါကတော့ pro tip လေးပေါ့နော် YouTube ဗီဒီယိုတောင်းမယ်ဆိုရင်ကျွန်တော်တို့တခြားYouTube ဗီဒီယို download တာ site တွေမှာကျွန်တော်သွားနေစမ်းမလို့ပဲねကျွန်တော်အလွယ် download ရမယ့်နည်းလေးတစ်ခုကိုကျွန်တော်ဖော်ပြပေးခြင်းနဲ့ဥပမာTP လက်ကဗီဒီယိုပဲထားပါတော့ကျွန်တော်ဝင်လိုက်ပြီပြီးကျွန်တော်လည်းရက်လိုက်တော့မှာဆိုလို့ပြီးကျွန်တော်တို့ဒီ youtube.com ဆိုတဲ့အနောက်မှာဒီ dot ရဲ့အနောက်လေးမှာကျွန်တော်ဒါလေးမှာ pp လို့ကျွန်တော်ရိုက်လိုက်မယ်ပြီးရင်ကျွန်တော်အဲ့မှာခေါ်လိုက်မယ်အဲ့ဆိုရင်ကျွန်တော်ကခုနကဒီ download လုပ်တဲ့ site ကိုတန်းရောက်သွားပြီပေါ့နော် youtube တော့ youtube တော့ရဲ့ခြားထဲမှာပေါ့နော် pp လို့ရိုက်လိုက်တော့ရပါကျွန်တော်တို့1800 pixel နဲ့ပဲကျွန်တော်တို့ download 990ပဲ download 400ပဲ download ထားလို့ရပါတယ်ပေါ့လေ့လာရပါတယ်ပေါ့နော်ဒါကတော့ product လေးပါနောက်တစ်မျိုးကတော့တမျိုးကတော့ခုနကကျွန်တော်တို့ဒီဥပမာကျွန်တော်တို့ရိုက်ထားတဲ့ဓာတ်ပုံပဲဖြစ်ဖြစ်ကျွန်တော်တို့တိုက်တဲ့ဓာတ်ပုံပါဗျာကျွန်တော်ဥပမာကျွန်တော် background ဖြောက်ချင်တယ်ဆိုရင် background ဖြောက်ပြီးတော့ကျွန်တော် png ဓာတ်ပုံလုပ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာကျွန်တော်ဥပြတယ် background remover www.background.pg မှာကျွန်တော်ပြောင်းလို့ရတယ်ဥပမာကျွန်တော်ဒီမှာအဲ့လိုကျွန်တော်လိုချင်တဲ့ဓာတ်ပုံအဲ့လိုလုပ်ပြီးတာနဲ့ကျွန်တော်တို့ okay နှိပ်လိုက်တယ်ကျွန်တော်တို့က png ဓာတ်ပုံရပါဒါကတော့ကျွန်တော်နောက်ဆုံးအနေနဲ့ပြောပြချင်တယ် bonnet အမိုက်စာ bonnet နှစ်ခုပေါ့နော်အခုကျွန်တော်ပေါ်ပြပေးသွားတဲ့ site တွေပုံလုံးကဒီ site တွေကိုsite တွေပုံလုံးကအခုကျွန်တော်အတိအကျဆိုင်တာတွေကိုယ်တိုင်လည်းသုံးပြီးတော့သူတို့ advertising ပတ်သက်တဲ့ဓာတ်ပုံတွေကိုကျွန်တော်တို့ဖန်တီးနေကြတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ website ရှင်မျိုးကိုလိုက်သုံးကြည့်ဖို့အတွက်ကျွန်တော်တိုက်တွန်းခြင်းနဲ့ဒီ site တွေကိုသုံးပြီးတော့လည်းကိုယ့်ရဲ့လုပ်ငန်းငယ်လေးတွေမှာပေါ့နော်လိုအပ်တဲ့ဒီ advertising photo တွေကိုဖန်တီးလို့ရမယ်လို့ကျွန်တော်ထင်တယ်ဘယ်လိုဖန်တီးရမယ်ဆိုတာသိချင်တော့ဒီခုဒီ site ကဓာတ်ပုံလေးနဲ့ဘယ်လိုဖန်တီးရမှာသိချင်တယ်ဆိုရင်တော့ကျွန်တော်ရှင်းမှာတင်ခဲ့တဲ့ video လေးမှာတွားကြည့်လို့ရပါတယ်ကျွန်တော်အခုဒီနေ့ပေါ်ပြလိုက်တဲ့ရှင်မျိုးကအားလုံးလည်းအဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်အားလုံးအဆင်ပြေကြပါစေကျေးဇူးတင်ပါတယ်နောက် video လေးမှာတွေ့ကြမယ်